cái alo men mình là ba thì này xe này nè tên giá bây giờ này chọn đó đi fan motor này của control lâu để chọn mấy phía bare MicroBit cả xe đó đi motor này của alloy của thêm chỗ này mà đấy thì fan motor này mà pin lý chọn bare fan motor module mà bare pin lý chọn của xe đó chú mà họ chơi à bare giá bé số số à ground phía bare đã chọn một lúc ground này chơi bây giờ ở đó miền đó sẽ zoom xoay lại vào mấy ở đó ground của sẽ ground này chơi mấy VCCU thì mà V1 này chơi ở đó power này ground chơi lại đã vào mấy mấy ông đan đan luôn à ground phía đấy anh ấy ông đan đan luôn à đó thì mà VB này phía vào đấy thì power pin nàyဖြစ်ပါတယ်အဲ့တော့ကျန်တဲ့နှစ်ပင် in A နဲ့ in B ဆိုတာ input A နဲ့ input B ဆိုတာ input A ကို on လို့ရှိရင်ဒီ banker ကဟလာဘယ်တော့၎င်းညာတော့၎င်းလဲမယ်ကျန်တဲ့တစ်ချောင်း on လို့ရှိရင်သူပြောင်းပြန်လဲမယ်အဲ့တော့ပင်တစ်ချောင်းတွေကကိုလေကျင်တဲ့ဘက်ကအချောင်း power ပေးလိုက်ရုံပဲအရေးကြီးတဲ့တစ်ခုသတိထားမှာနှစ်ချောင်းလုံးကိုပြန်ပြီး power ပေးလို့မရဘူးဘယ်ရောညာကိုပြန်လို့လဲခိုင်းလို့မရဘူးတစ်ဖက်ဖက်ကအရင်လဲနေရဆိုရင်အဲ့ဒီကောင်အရင်ပိတ်ပြီးတော့မှကျန်တဲ့တစ်ချောင်းကိုဖွင့်ရမယ်ဒီဘက်ချောင်းကိုဖွင့်ရင်လည်းဟိုဘက်ချောင်းကိုပြန်ပိတ်ပေးရအဲ့လိုရေးဖို့အတွက်ကအရေးကြီးကျန်တာတော့ဘာမှထွေထူးမပါဘူး power ကိုတော့ဒီ A star တွေက power ပေးထားတယ်ဒါပဲအဲ့တော့ button A ခလုံးနှိပ်လို့ရှိရင်input A ကို on ပေးမယ် button B ကိုခလုံးနဲ့ရင်တော့ input B ကို on ပေးမယ်ဆိုလို့ရှိရင်ဒီကောင် program ရေးတာပြီးသွားပြီအားလေးရေးကြည့်အောင်အဲ့တော့ကျွန်တော်တို့ new project တစ်ခုစမယ် fan motor လို့နာမည်ပေးလိုက်အဲ့တော့လောက်ရမယ့်လောက်ကတော့ရိုးရိုးရှင်းရှင်းပဲပထမဆုံးသူ့ကို input ထဲမှာ button A ကိုနှိပ်လို့ရှိရင်ပင်0နဲ့ချိန်ထားမယ့်ကောင်ကိုဖွင့်ပေးလိုက် button B ကိုနှိပ်မယ်ဆိုရင်တော့ပင်1နဲ့ချိန်တဲ့ကောင်ကိုဖွင့်ပေးလိုက်အဲ့တော့ပထမဆုံးပင်ကိုသွားမယ် advanced တွေကပင်ကိုသွားမယ်ပင်ထဲမှာသူကဖွင့်ဖို့အတွက်ဆိုလို့ရှိရင်ဒီကောင်လေးကိုသုံးပေးလိုက်အဲ့တော့တစ်ခုကိုဖွင့်ရင်ကျန်တဲ့တစ်ခုအရင်ပြန်ပိတ်ပေးဖို့လိုမယ်ပင်0ကိုဖွင့်ခြင်းလေဆိုရင်ပင်1ကိုပိတ်ပင်0ကိုဖွင့်ဒီလိုရေးမှရမယ်အဲ့ပထမဆုံးပင်1ကိုအရင်ပိတ်ပြီးတော့မှပင်0ကိုဖွင့်မှရတေချာအောင်လို့ကြားထဲမှာသူ့ကိုမော်တာလေးသူပိတ်သွားမယ့်အချိန်လေးကိုခဏလေးစောင့်ပြီးလိုက်ရင်တော့ဘူးကောင်းမယ်လို့ယူဆတယ်ဒါမျိုးရေးလိုက်ရင်တော့ပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့တော့ button B ကိုနှိပ်လို့ဒုတိယမော်တာကိုဖွင့်နေတယ်ဆိုလဲဒီလိုပဲ button B ကိုနှိပ်ရင်ဒုတိယမော်တာကိုဖွင့်နေတယ်ဆိုရင် P0 ကိုပိတ် P1 ကိုဖွင့်အဲ့တော့မော်တာနှစ်ခုလုံးကိုဘယ်ဘက်ကောညာဘက်ကောဘာတော့ညာတော့အကုန်တန်းပိတ်ချင်တယ်ဆိုလို့ရှိရင် button A+B နှိပ်ပြီးတော့တခါတန်းပိတ်လို့ရတယ်အဲ့တော့ A+B နဲ့တန်းပိတ်လို့ရတယ်ဒီကောင်ကကြတော့ pass လုပ်ဆရာမလိုတော့ဘူးနှစ်ခုလုံးကို0ပေးလိုက်ရုံဒါပဲလွယ်လွယ်လေးပဲ program လေးရောက်လွယ်လွယ်လေးပဲအရေးကြီးတဲ့ချက်ကတော့တစ်ခုကိုဖွင့်ရင်တစ်ခုကိုပြန်ပိတ်ထားရမယ်ဆိုတော့အချက်ကအရေးကြီးအဲ့တော့ဒီမှာပြဿနာပါရှိလဲဆိုတော့ဒီဆရာရဲ့fan လေးကဥလောတဲ့ IC လောင်းတယ်ဒါလေးလည်းစမ်းပြပါဦးမယ်အဲ့တော့ဒီမှာဆရာတို့ဘောတာကိုမမောင်းခင်မှာအရင်ဆုံးစမ်းကြည့်လို့ရတယ်ဒီပင်တွေကတော့ program နဲ့အဖွင့်ပိတ်ပြုတ်လုပ်တဲ့ပင်တွေပေါ့လောတဲ့ program ရေးခင်မှာစမ်းကျင်နေဆိုရင်ဒီပင်တွေကိုဆရာတို့ကပင်0နဲ့ပင်1မှာလောတဲ့မချိတ်သေးဘဲနဲ့တပင်ကိုခုနပြောတဲ့ဒီ power ပင်ကိုထိုးကြည့်လိုက်လို့ရှိရင်တစ်ဖက်ဘက်ကိုလဲသွားရမယ်ဒုတိယကြိုးကိုထပ်ထိုးမယ်ဆိုရင်တော့ပထမကြိုးကိုဖယ်လိုက်ပြီးဒုတိယကြိုးထိုးမယ်ဆိုရင်တခြားဘက်ကိုလဲရမယ်အဲ့တော့အဲ့လို
power ကိုကျိုးနဲ့ထိုးမနေခြင်းလို့ဆရာတို့က program နဲ့ဖွင့်လို့ပိတ်လို့ရတယ်ဒီ pin 0နဲ့1ကိုအသုံးပြုတာဖြစ်တယ်လူကိုယ်တိုင်ဒီလိုခလုတ်တွေအဖွင့်ပိတ်ကျိုးတွေမထိုးခြင်းလို့ဒါပေမဲ့ပြဿနာပါရှိလဲဆိုတော့ဒီဆရာဒီမှာ IC လေးဒီ IC တုံးလေးကလောင်သွားတယ်လောင်သွားတဲ့အခါကျတော့ဒီကောင်အလုံးမလုပ်တော့ဘူးIC လောင်သွားပြီမဲ့ motor ကတော့အလုပ်လုပ်သေးတယ် motor ရဲ့သဘောကတော့ဘာလဲဆိုတော့တစ်ဖက်ဘက်ကိုအပေါင်းနှုတ်ပေးလိုက်လို့ရှိရင်လဲသွားလိမ့်မယ်အနှုတ်ပေါင်းပေးလိုက်လို့ရှိရင်ပြောင်းပြန်လဲမယ်အဲ့ဒီအပေါင်းနှုတ်နဲ့အနှုတ်ပေါင်းပြောင်းပြန်လဲတဲ့အလုပ်ကိုဒီ IC လေးကနေပြီးတော့သူကဒီပင်လေးတွေက power ဖက်ပြီးဘယ်ဘက်ကိုလှည့်ပေးရမယ်ဆိုပြီးအပေါင်းနှုတ်ပြောင်းပေးနေတာဖြစ်တယ်အဲ့တော့အဲ့အပေါင်းနှုတ်ပြောင်းပေးတဲ့ IC လေးမရှိပြင်မဲ့ဒီကိုတန်းချိတ်ပြီးတော့အပေါင်းနဲ့နှုတ်နဲ့တန်းချိတ်လိုက်ရုံနဲ့ motor လဲသွားလိမ့်မယ်ဒီဘက်က ground နဲ့ power နဲ့တန်းချိတ်လိုက် motor တန်းလဲနေလိမ့်မယ်အမြဲတမ်းလဲနေလိမ့်မယ်ကိုလိုချင်တဲ့အချိန်ကျမှဖွင့်ချင်တယ်ဆိုရင် ground နဲ့ပင်တစ်ပင်ကိုချိတ်ကျန်တဲ့ပင်တစ်ပင်ကို program နဲ့ရေးပြီးအဖွင့်ပိတ်ပြုလုပ်ပြီးချိတ်ပေးလိုက်မယ်ဆိုရင်ဒီ motor အဖွင့်ပိတ်ဖြစ်သွားလိမ့်မယ်အဲ့တော့အဲ့ဒီသဘောတရားလေးတွေကိုဆရာပြီးတော့မှဒီ hardware နဲ့စမ်းပြအဲ့တော့ဒီနေ့ဆရာတို့ပန်ကာလေးကိုစမ်းပြီးတော့စမ်းသက်ကြည့်တာဘာတော့တွေ့လဲဆိုတော့တကယ်တမ်းဆိုလို့ရှိရင်ပန်ကာလေးကဒီဘက်မှာဒီ motor လေးကိုမောင်းနေကောင်းပေါ့ဒီဘက်မှာ ground ထည့်လိုက်မယ်ဒီမှာ power ပေးလိုက်မယ်ဆိုလို့ရှိရင်ဒီဘက်ပင်နှစ်ပင်တည်းကတပင်ကို on လိုက်လို့ရှိရင် motor ကလဲမယ်ဒီဘက်ပင်ကဘယ်ဆိုရင်ဟိုဘက်ပင်ကညာလဲမှာပေါ့လေဘယ်လားညာလားသိဖို့အတွက်ကိုစမ်းပေးရမယ်အဲ့အတွက်ကိုလောတဲ့ပင်တွေကိုဘယ်ကယူထားလဲဆိုတော့ power နဲ့ ground ကတော့ power နဲ့ ground ပဲကျန်တဲ့နှစ်ပင်ကတော့ power ကနေပဲယူလိုက်မယ် power ပင်တွေကိုပေးလိုက်ခြင်းဟာသူ့ကို on ပေးလိုက်တာပဲတကယ်လို့ဆိုရင်ဒါဆိုလွန်လဲသွားတော့မယ်ဒါပေမဲ့ဒီကိစ္စမှာမလဲဘူးအဲ့တော့ဘာဖြစ်လို့မလဲတာလဲဘာဖြစ်လို့မလဲရလဲဆိုတော့ IC လောင်သွားလို့မလဲတာ IC လောင်သွားလို့မလဲတာဖြစ်တဲ့အတွက်ကြောင့်ဒီကောင်ကိုတို့က IC ကိုသုံးပြီးတော့ဘယ်ညာလှည့်ခိုင်းလို့မရတော့သူ့ကိုတို့ကရိုးရိုးပဲမော်တာကိုလဲခိုင်းလို့ရတော့ရသေးတယ်ဘယ်လိုလဲခိုင်းလို့ရလဲဆိုတော့မော်တာရဲ့ plus minus နှစ်ပင်ရှိတယ်ဒီမှာဆိုလို့ရှိရင်မော်တာရဲ့ plus minus ဒီနှစ်ပင်ကိုဘယ်ညာလှည့်ပေးခြင်းအပြင်သူ့ကိုဘယ်ညာလဲအောင်ခိုင်းလို့ရသေးတယ်ဒါတော့ပြတ်သွားတဲ့အတွက်ကြောင့်ဆရာအနေနဲ့ဒီလိုပဲပြလိုက်နိုင်တော့မယ်အဲ့တော့ဒီမှာ ground နဲ့ power ကိုဆရာဒီမှာဒီပင်လေးနဲ့တစ်ချက်စိုက်လိုက်ဂျမ်ဘာကျိုးလို့ခေါ်တာပေါ့နော်ဂျမ်ဘာကျိုးလေးနဲ့စိုက်လိုက်မယ်ခုနက female ကြီးပဲဖြစ်တဲ့အတွက်ကြောင့်သုံးမရလို့အခုကပင်လေးတွေထွက်လာပြီဆိုတော့ဆရာသုံးလို့ရပြီအဲ့တော့ဒီဘက်မှာဆရာတို့ plus နဲ့ minus ကိုတပင်စီထိုးကြည့်လိုက်မယ်ဒါဆိုလဲသွားပြီနော်လဲတာပြအောင်မြင်သာအောင်လို့ပန်ကာလေးထိတ်မှတက်လိုက်DC motor ရဲ့သဘောကတစ်ဖက်ကိုအပေါင်းနှုတ်ပြီးတစ်ဖက်ကိုလဲမယ်အနှုတ်ပေါင်းပြီးတခြားတစ်ဖက်ကိုလဲမယ်ဒါဆိုဒီကောင်ကဒီဘက်ကိုလဲတယ်နော်နိုင်လှဲ့တာပြောင်းမြန်အပေါင်းနှုတ်ပြီးနိုင်လှဲ့တာပြောင်းမြန်လဲတယ်အနှုတ်ပေါင်းပြီးမယ်နိုင်လက်တဲ့အတိုင်းလဲတယ်ဒါဆိုလို့ရှိရင်မော်တာကကောင်းတယ်ဒီ control လုပ်တဲ့ IC လေးကကြွသွားပြီအဲ့တော့နောက်တစ်ခုကဒီမှာစမ်းကြည့်လို့ရတယ်ဒီ diode ကလေးတွေကိုမီတာနဲ့တိုင်းကြည့်လို့ရတယ်မီတာနဲ့တိုင်းတဲ့အချိန်မှာ short ဖြစ်မဖြစ်စမ်းလို့ရတဲ့ setting လေးရှိတယ်အဲ့တော့ဒီမှာ circuit short ဖြစ်နေဆိုရင်အတန်မြည်လိုက်မယ်အဲ့တော့ဒီမှာဆရာတို့စမ်းကြည့်မယ်စမ်းကြည့်မယ်ဆိုလို့ရှိရင်ဒီပင်နှစ်ပင်ကြားခွာထားတဲ့ကောင်လေးတွေကိုစမ်းကြည့်မယ်အတန်မမြည်ဘူးအတန်မမြည်ဘူးအတန်မမြည်ဘူးဒီမှာ short ကြတယ်ဒီကောင် short ဖြစ်သွားလို့ဒီကောင်ပြတ်သွားလို့ဒါကြောင့်အလုံးမလို့တော့တာအဲ့တော့ဒါလေးကိုစမ်းပြဖို့ပါမော်တာလေးကိုစမ်းပြဖို့ဆရာတို့အနေနဲ့ဒီ program နဲ့ရေးပြီးစမ်းပြဖို့တော့ခက်သွားပြီဒီသူ့ရဲ့ original standard ပုံစံအတိုင်းစမ်းပြဖို့ခက်သွားပြီ
ဘယ်လိုစမ်းပြရင်ရမလဲဆိုတော့ခုနဒီလိုပုံစံမျိုးနဲ့ပဲပင်နဲ့ပဲစမ်းပြလို့ရတော့မယ်တိတ်တော့အဆင်မပြေတော့ဘူးအဲ့တော့ဒါလေးကအပိုလည်းမရှိဘူးဒါကြောင့်ဆရာအနေနဲ့စမ်းပြဖို့မလွယ်တော့ဘူးအဲ့တော့တပည့်တို့အနေနဲ့ကတော့ဒီမှာ power နဲ့ ground ချိတ်ပြီးတော့ပင်နှစ်ချောင်းချိတ်မယ်တစ်ခုကိုပင်0နဲ့ချိတ်မယ်တစ်ခုကိုပင်1နဲ့ချိတ်မယ်အဲ့တော့ပင်0နဲ့ချိတ်တဲ့ကောင် on လိုက်လို့ရှိရင်ဒီဘက်ကိုလဲမယ်ဒါပါတော့ပင်1ကိုချိတ်တဲ့ကောင်နဲ့ on လိုက်လို့ရှိရင်ညာဘက်ကိုလဲမယ်ပြဿနာဗျိုင်လို့ on လို့မရဘူးအားကြောင့်တစ်ခုကိုမ on ခင်မှာတစ်ခုကိုအရင် off လုပ်ဖို့အရေးကြီးတယ် owner ကဘာနဲ့ on လဲဆိုတော့ digital right 1နဲ့ on မယ် off တာက digital right 0နဲ့ on မယ်အားကြောင့်တစ်ခုကို on ဝင်နေတိုင်းမှာအရင်ဆုံးပထမဆုံးလုပ်ရမလို့ကတစ်ခုကို off လုပ်ပြီးတော့မှဒုတိယတစ်ခု on အဲ့တော့ပင်0နဲ့ချိတ်တဲ့ကောင် on မယ်ဆိုရင်ပင်1ကိုအရင် off မယ်ပြီးမှပင်0ကို1ပေးမယ်ဒီလိုမျိုးရေးရမယ်ပင်1ကိုလည်းအဲ့လိုပဲပြောင်းပြန်ရေးပေးရမယ်အဲ့ဒါကိုသိရတယ်အဲ့တော့ဆရာတို့ကဒီမော်တာပြတ်သွားတဲ့အချိန်မှာဆရာတို့အနေနဲ့ဒီပင်၄ပင်ကိုသုံးလို့မရတော့ဘူးဒါပေမဲ့မော်တာအကောင်းကြီးဖြစ်တဲ့အတွက်ကြောင့်မော်တာကိုဆရာတို့အနေနဲ့တန်းပြီးတော့သုံးလို့ရတယ်ဘယ်လိုတန်းပြီးသုံးလို့ရလဲဆိုလို့ရှိရင်ဆရာတို့အနေနဲ့ဒီမော်တာကိုပင်တစ်ပင်ကို ground နဲ့ချိတ်လိုက်မယ်တခြားပင်တစ်ပင်ကို power နဲ့ချိတ်လိုက်မယ်ဆိုရင်ဒီကောင်မော်တာလဲသွားမှာပဲမော်တာတကယ်လို့ဒါကတစ်ဖက်ကိုအပေါင်းတစ်ဖက်ကိုအနှုတ်ပေးလိုက်ဖို့ပဲအဲ့လိုဒီမော်တာတွေက DC မော်တာတွေဖြစ်လို့အပေါင်းနှုတ်ပေးလိုက်လို့ရှိရင်တစ်ဖက်ကိုလဲမှာပဲအနည်းအမြန်ကဗိုလ်အားနည်းများပုံမူတည်လိမ့်မယ်ဗိုလ်အားများရင်မြန်လိမ့်မယ်ဗိုလ်အားနည်းရင်နှေးလိမ့်မယ်တကယ်လို့အနှုတ်နဲ့အပေါင်းပေးလိုက်လို့ရှိရင်ခုနလေတာရဲ့ပြောင်းပြန်ဘက်ကိုလဲလိမ့်မယ်ဒါပဲ DC မော်တာရဲ့အခြေခံဒါပဲသူ့ကို power နဲ့ ground ပေးဖို့ပဲpower နဲ့ ground ကိုအသေးပေးလို့လည်းရတယ်သူ့ကိုပင်ကနေ control လုပ်ပြီးပေးလို့လည်းရတယ်အဲ့တော့ control လုပ်ပြီး program လုပ်ပြီးပေးခြင်းနဲ့ဆိုရင်တော့သူ့ရဲ့ပင်ကို power ကနေမပေးဘဲနဲ့ပင်0ဆို၎င်းပင်1ကနေဆို၎င်းခုနလိုပဲပေးပြီးတော့ထိန်းချုပ်လိုက်ရုံပဲပင်ရေတွက်ပုံနေသွားမယ်အားနည်းချက်ကဘာလဲဆိုတော့ तू ကဟိုဘက်လှည့်ဒီဘက်လှည့်လဲခြင်းတယ်ဆိုရင်ခက်ခဲသွားပြီခုနလိုမျိုးတန်းပြီးတော့တန်းလှည့်လို့မရတော့ဘူး तू ကတစ်ဖက်ဘက်ကိုအမြဲလှည့်မယ်ဆိုရင်တော့ okay ပါပြီအဲ့တော့ကျွန်တော်အနေနဲ့ဒီအခါကွင်းအသင့်ကြုံလို့ fan လေးဒီ module လေးပြန်ပြီးတော့အစားထိုးရတယ်ဆိုလို့ရှိရင်ပြန်ပြီးစမ်းပြပါဦးမယ်တိတ်တော့ထွေထူးမဟုတ်ပါဘူးဒီဟိုဘက်လဲတဲ့ဒီဘက်လဲတာလေးပဲပြလို့ရမှာဖြစ်ပါတယ် program ကတော့ခုနအတိုင်းပဲဖြစ်ပါတယ်ကဲအားလုံးကိုကျေးဇူးတင်ပါတယ်